Finally 15 Pro Max ရလာပြီပေါ့နော်ဆိုတော့ဒါကျွန်တော်ဒီကူညီပေးတဲ့သူတွေ picket pre-order မှာထားပေးလို့ရလာပါပေါ့နော်ညာတွေကတန်းစီနေတဲ့သူတွေကတော့မရဘူးလို့သိရတယ်တော်တော်များများတချို့ရလည်းရကြလိမ့်မယ်လို့ထင်တယ်တခြားတော့မသိဘူးပေါ့နော်မရတဲ့သူများတယ်လို့တော့ပြောတယ်ဆိုတော့ကျွန်တော်တို့ဒါလေးကိုအခု unboxing လေးစလိုက်အောင်အရင်ဦးဆုံးဖုန်းအကြောင်းမပြောခင်ကျွန်တော်တန်းစီရတဲ့ experience ကိုနည်းနည်းပြောပြပေးမယ်ပေါ့နော်တကယ်လည်းပြောရင်ဗျတန်းစီရတဲ့ experience ကလုံးဝမမိုက်ဘူးမနေ့ကညနေကတည်းကဒီ Central Wall ရှေ့မှာတန်းစီနေတဲ့သူတွေအများကြီးပဲအဲ့လူတွေကိုလက်ပတ်တွေပတ်ပေးလိုက်တယ်ပေါ့နော်ဆိုတော့ပြီးတော့နောက်ဒီညတကောင်မှာလည်းအဲ့လက်ပတ်ရတဲ့သူတွေရောလက်ပတ်မရတဲ့သူတွေရောဒီ Central Wall ရှေ့မှာညအိပ်ပြီးတော့ထိုင်ဆောင်နေကြတာဗျတကယ်ကြီးကိုfirst time အဲ့ကိုမြင်ဘူးတာပေါ့နော်ကျွန်တော်ကတော့ပြီးတော့အဲ့ထိုင်ဆောင်နေတဲ့သူအားလုံးကပစီးမရအောင်မနေ့ကညနေကဒီလက်ပတ်ပတ်ပေးလိုက်တဲ့သူတွေကမှတချို့ကပဲသူတို့လိုချင်တဲ့အကြောင်းလည်းမရဘူးသူတို့လိုချင်တဲ့ဒီဘယ်လိုပြောရမလဲ storage လည်းမရဘူးပေါ့နော်ဆိုတော့ပုံမှန်လေးပြောရင်ကျွန်တော်တို့အဲ့လိုတန်းစီရတဲ့ experience ကိုတကူစားအမြင်အရဆိုရင်တော့လုံးဝသဘောမကျဘူးဒါပေမဲ့ Apple ဆိုတဲ့ product ဖြစ်နေတဲ့အတွက်လည်းဒီလိုမျိုးတန်းစီတဲ့သူတွေဒီလိုမျိုးစောင့်နေတဲ့သူတွေဝယ်တဲ့သူတွေကလည်းအများကြီးရှိနေအောင်ပါပဲတခုပြောချင်တာသဘောကျတာရှိတယ်အဲ့ဒါဘာလဲဆိုတော့ Apple ရဲ့ staff တွေကအရန် smart ဖြစ်တယ် well training ဖြစ်တယ် friendly ဖြစ်တယ်သူတို့နဲ့စကားပြောလိုက်ပြီဆိုရင်ဗျကိုကဘာဝယ်ရမလဲဆိုတဲ့ဟာတခုခုကိုဆုံးဖြတ်ချက်ချလို့ရသွားလောက်တဲ့ training တခုကိုရှိရဗျသူတို့ပြောပြနိုင်စွမ်းရှိတယ်ဗျအဲ့ဒါကဒီ15 Pro Max ဝယ်လို့မဟုတ်ဘူးပေါ့နော်အရင်ကတည်းကကျွန်တော်ဒီ AirPods Pro 2တို့တခြားဒီ Apple Polish Glow တို့စသဖြင့်အဲ့လိုဟာတွေဝယ်တဲ့အခါမှာလည်းသူတို့နဲ့စကားပြောလိုက်တဲ့အခါမှာတော်တော်လေးကိုရင်းရင်းနှီးနှီးဖြစ်ပြီးတော့ကိုဝယ်ခြင်းနဲ့ဆုံးဖြတ်ချက်တစ်ခုကိုချလို့ရနိုင်တာကကျွန်တော် appreciate ဖြစ်တယ်ဒီနေ့ဗီဒီယိုအတွက်ကျွန်တော် sponsor ပေးတာတော့ Transmart မြန်မာကနေပြီးတော့ sponsor ပေးထားတာပါဆိုတော့ Transmart ကတော့ကျွန်တော်အများကြီးဘာမှပြောနေကြတော့မလို့ပေါ့နော်ကျွန်တော် page မှာ Bluetooth speaker အကြောင်းနေတင်တာနဲ့ဒီဘယ် Bluetooth Transmart ရဲ့ဘယ် Bluetooth speaker လေးလုပ်ပေးပါအောင်ဆိုပြီးတော့လာမေးရတဲ့သူတွေကလည်းအများကြီးပဲဆိုတော့သူတို့ရဲ့ page link နဲ့ website link နဲ့ကျွန်တော်ဒီမှာချပေးထားမယ်အသေးစိတ်သိချင်တာပဲဖြစ်ဖြစ်လိုအပ်တဲ့အကြောင်းအရာတွေဆက်သွယ်ချင်တာပဲဖြစ်ဖြစ်အဲ့ page link တွေမှာတွားရောက်မေးမြန်းဆက်သွယ်ဝယ်ယူအားပေးလို့ရပါတယ်ကဲအဲ့တော့ကျွန်တော်ဖုန်းပဲလှည့်လိုက်အောင်ကျွန်တော်ကအခုဒီနေ့ hands on လုပ်ပေးမှာ15 Pro Max Blue Titanium ဆိုပေမဲ့15 Pro Max အကြောင်းမပြောခင်ကျွန်တော် disclaimer အနေနဲ့ဒီ Apple Store မှာသွားစမ်းသပ်ထားတဲ့15 Yo-Yo နဲ့15 Plus series အကြောင်းလေးကိုအရင်ဆုံးပြောပြပေးခြင်းတယ်ဆိုတော့ဘာပြောပြပေးခြင်းတာလဲဆိုတော့ဒီနေ့15 Yo-Yo နဲ့15 Plus Yo-Yo တွေရဲ့အကြောင်းက black color ရယ် pink color ရယ်တွင်ကျန်တဲ့ yellow ရယ် blue ရယ် green ရယ်အဲ့အရောင်သုံးအောင်လုံးကအရန်ပါဖြစ်တယ်ဆိုတာဗျာဖြော့တော့တော်တော်လေးကိုနိုင်တာဗျာသူရဲ့ဒီ camera လေးအောက်နေရာလေးမှာပဲဘာအောင်လဲဆိုတာခွဲလို့ရတယ်ခုနလေးတင် Apple Store ကဒါ yellow လားဆိုမေးတယ်သူတို့က green နဲ့ပြီးလည်းပြောမဟုတ်ဘူးနော်လို့ဒါ yellow နော်လို့ green ကကျွန်တော်ရိုက်လာတဲ့ပုံပြလိုက်တော့မှသူတို့ဟုတ်တယ်အဲ့ဒါက yellow ဆိုပြီးဖြစ်သွားတာပေါ့ဗျာဆိုတော့ Apple Store ကသူတွေတောင်မှအဲ့လိုမျိုးသူတို့ရဲ့ဒီအဲ့အကြောင်းတွေကိုခွဲခြားရခက်တယ်ဆိုရင်အပြင်မှာဝဲသူဆိုဘယ်လောက်တောင်တိုင်ပတ်မလဲဆိုတော့နည်းနည်းလေးတော့ကျွန်တော်သတိထားစီကျွန်တော်ထည့်ပြောပေးလိုက်တာပေါ့နော်ဆိုတော့ဒီနေ့15 euro နဲ့15 plus series ဝယ်မဲ့သူတွေအတွက်အကြောင်းရွေးမယ်ဆိုရင်တော့နည်းနည်းလေးသတိထားပြီးရွေးဖို့လိုလိမ့်မယ်ဆိုတော့ကျွန်တော်15 Pro Max ဘက်ကိုပြန်လှည့်မယ်ဆိုတော့ဒီနေ့မှာအားလုံးသိပြီးသားဖြစ်တဲ့အတိုင်းပဲ Type C ဖြစ်သွားတယ်ဆိုတော့ Type C ဖြစ်တာကထူးဆန်းတာလားဆိုတော့လည်းဘာမှထူးဆန်းတာတော့မဟုတ်ဘူးပေါ့နော်ဒါလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကဒီ Android phone တွေမှာကျွန်တော်သုံးပြီးသားပဲတခုရှိတာက Apple ဆိုတဲ့ brand ကလည်းဒီဖုန်းအသစ်တစ်လုံးထုတ်တယ်အဲ့ဒါမှာ Type C တခုထည့်ပေးလိုက်ရုံနဲ့သူတို့ရော့ဒါမင်းတို့အတွက် iPhone အသစ်ဆိုပြီးထုတ်ပေးလိုက်မဲ့ brand မဟုတ်ဘူးအဲ့အတွက်ကြောင့်ဒီ15 Pro Max မှာလည်းကျွန်တော် hands on ကန်ခဲ့ရတဲ့ experience အရာဆိုရင်တော့ထူးခြားတာတွေအများကြီးရှိသေးတယ်ပထမဦးဆုံးထူးခြားချက်အနေနဲ့ဆိုရင်တော့ Titanium ပေါ့နော်ဆိုတော့ဒီနှစ်15 Pro series မှာသူတို့ Apple ကဒီ Titanium frame တွေသုံးလာတယ်ဆိုတော့ဒီ Titanium frame သုံးတာထူးဆန်းလားဆိုတော့ကျွန်တော် Magic Access Pro မှာတော့လည်းသုံးခဲ့ပြီးသားဆိုတော့အရင်ကြီးလည်းထူးဆန်းတယ်တော့မဟုတ်ဘူးဒါပေမဲ့ personally Apple သုံးလိုက်တာကြိုက်တယ်။ဘာကြောင့်လဲဆိုတော့မနေ့တုန်းကကျွန်တော်15 Pro Max ကိုတောက်လျှောက်တစ်နှစ်လောက်နေပါတစ်နှစ်လောက်ပဲရှိပါသေးတာဟိုကင်နေခဲ့သူဆိုတော့
ဒီကောင်းကနေပြီးတော့ဒီကောင်းကို weight က20 gram 10% ပဲကျော်သွားတာပေါ့နော်ဒီ10% ပဲကျော်သွားရဲဆိုပေမဲ့ဒီကောင်းကိုကင်လိုက်ရတဲ့ hand feeling ကအရန် light ဖြစ်တယ်ဗျာပေါ့ပြီးတော့လက်ထက်မှာတော်တော်လေးကင်လို့အဆင်ပြေသွားတဲ့ weight တစ်ခုကို Apple ရလိုက်တယ်အဲ့ဒါပြောတော့ဒီနောက်ဘက်က down လေးတွေကိုပပလေးသူ cap လုပ်ပေးလိုက်တယ်ဒါမျိုးလုံးနဲ့ကြည့်မယ်ဆိုတော့တော်တော်ကြီးကိုသတိထားကြည့်မှသိတာပေါ့နော်အဲ့ပပလေး cap လုပ်ပေးလိုက်တာဒီလိုကင်လိုက်တဲ့အခါမှာကျွန်တော်14 Pro Max ကျွန်တော်ဒီလိုကင်ရင် let down နေရအခုချက်ချင်းကင်အခုချက်ချင်းနာရဗျာဒီကောင်ဆိုရင်ကင်ရင်နားရဲဆိုတဲ့ခံစားချက်ကိုမရဘူးဒါပေမဲ့ဟိုဒါလည်းကျွန်တော်အခုကင်တာနေ့တစ်ပိုင်းတော့မရှိသေးဘူးဆိုတော့အချိန်ကြာလိုက်တော့ဘလို့အပြောင်းလဲဖြစ်သွားမလဲတော့မသိဘူးပေါ့နော်လောလောဆယ်ဆက်တာချင်းကင်ရတဲ့ hands on experience ကတော်တော်ကြီးကို titanium သုံးလိုက်တာ Apple အတွက်အကျိုးအမြတ်အများကြီးရသွားသလို user တွေအတွက်လည်းအများကြီးအဆင်ပြေသွားစေတယ်အဲ့တော့ဆက်ပြောစရာရှိလားဒီ titanium frame နဲ့ပတ်သက်ပြီးတော့ပြောစရာရှိရပါတော့ဆိုတော့ဟုတ်ပါတယ်ကျွန်တော်တို့ဒီ review တွေတက်လာပြီပေါ့နော်အဲ့ review တွေမှာကြီးခဲ့ရတဲ့အတိုင်းပါပဲဒီ frame တွေမှာကအခုဒီ blue titanium နဲ့ black titanium မှာလက်ရတော်တော်လေးထင်ပါတယ်ဒါပေမဲ့14 Pro Max လောက်တော့မစိုးဘူးပေါ့နော်14 Pro Max ကလက်ရပိုထင်တယ် steel ကပိုထင်တယ်ဒီ titanium မှာလက်ရထင်တယ်ဆိုတော့ဟိုလောက်တော့မစိုးဘူးပြီးတော့ဒီ titanium မှာကကျွန်တော်တို့အပေါ်ကဆေးတစ်ခုကိုကုတ်တက်လုပ်ဖို့ကမလွယ်ဘူးပေါ့နော်ဒါ MKBHD ဗီဒီယိုမှာလည်းကျွန်တော်တွေးလိုက်ပါတယ်ဆိုတော့ကုတ်တက်လုပ်ရတာမလွယ်တဲ့အတွက်အကယ်၍ကျွန်တော်တို့ဒီနေရာမှာ cover အဖြုတ်တက်လုပ်တာမကြာခဏအမြဲလုပ်နေတဲ့သူတွေနောက်ပြီးတော့ဟို neck ကင်မယ်ဆိုတဲ့သူတွေကဒီ blue titanium နဲ့ black titanium ဝယ်မယ်ဆိုရင်တော့ဒီမှာ sketch ထင်လွယ်တာမျိုးတွေလက်ရထင်လွယ်တာမျိုးတွေကနည်းနည်းလေးဟိုတတိထားမှအချက်ထဲမှာပါတယ်ဆိုတော့ white titanium ဒါမှမဟုတ် natural titanium ဘက်ကိုပို့သွားတာပိုကောင်းလိမ့်မယ်နောက်ပြီးတော့နောက်ဘက်ကအယောင်ကလည်းကျွန်တော် personally အမြင်ရဆိုတော့ဒီ blue titanium လည်းအရင်ကြီးလှနေတာမျိုးမဟုတ်ဘူး12 Pro Max နဲ့လို့ပြောရမလဲအဲ12 Pro Max နဲ့14 Pro Max ကြာအယောင်ဘက်ကိုရောက်သွားတယ်ဗျာပွင့်လင်းပြဒီနေ့ Pro Series အယောင်တွေအကုန်လုံးကမွေးချောက်ချောက်အယောင်တွေကြီးပဲဒီ natural titanium ကတော့ဒီထဲမှာအနူတော်ထဲမှာလူကြောဖြစ်သွားတယ်လို့ပြောလို့ရတယ်ဆိုတော့အဲ့ဒီအယောင်ကအကောင်းဆုံး option တစ်ခုဖြစ်လိမ့်မယ်လို့ထင်တယ်ဆိုတော့ Apple ကဒီ frame တွေမှာ titanium သုံးလိုက်တဲ့အတွက်ဒီဖုန်းတွေရဲ့ durability ကအများကြီးပိုကောင်းသွားလားဆိုတော့ technically yes ပေါ့နော်ဟိုနီးပညာအရပြောရမယ်ဆိုရင်တော့ဒီ titanium ကကျွန်တော်ဒီ steel frame နဲ့ဆိုင်အများကြီးပို့ပြီးတော့အကျန်းခံတယ်တိုးတော်လည်းဒီ steel frame လည်းပြုတ်ကြရင်အကြမတော်ရင်ကွဲမှာပဲဒီ titanium frame လည်းပြုတ်ကြရင်အကြမတော်ရင်ကွဲမှာပဲဆိုတော့ဆိုလိုချင်တာကဒီကောင်တွေရဲ့အကျန်းခံလာဆိုတာ technically ရောဟုတ်ပါတယ်ဒါပေမဲ့ physically ကတော့ပြုတ်ကြရင်ကွဲမဲ့လို့တော့သိထားစေချင်ပါတယ်ပြီးတော့နောက်တစ်ချက်ကဘာတွေတွတ်တက်လာလဲဆိုတော့ကင်မရာပိုင်းမှာ portrait ပိုင်းတွေပို့ပြီးတော့ကောင်းလာတယ်ကျွန်တော်တို့ရိုက်ပြီးသွားတဲ့အခါမှာကိုယ်စိတ်ကြိုက် focus ကိုပြန်ယူလို့ရတာမျိုးတွေဘာလုပ်လာနိုင်လဲပေါ့နော်အခုစမ်းနေနေပေါ့နော်ကျွန်တော်တရန်သဘောကျလာတာတခုရှိလို့မေ့သွားမှာဆိုလို့တခါတည်းပြောပြလိုက်တာအဲ့ဒါဘာလဲဆိုတော့ဒီ15 Pro Max က zone က 5x အဲ့ 5x နဲ့ရိုက်လို့ရတဲ့ portrait ကmaybe 75mm ဖြစ်လိမ့်မယ်ထင်တယ်အဲ့ portrait ကကျွန်တော်စမ်းမှုသမျှဖုန်းကင်မရာတွေက portrait တွေထဲမှာအကျန်းဆုံးပဲဆိုတော့အဲ့အလေးကိုကျွန်တော်မေးမှာဆိုလို့တခါတည်းဒီမှာလှမ်းပြောပေးလိုက်တာပေါ့နော်ဒါပေမဲ့ကျွန်တော်ပို့ပြီးတော့သဘောကျတာကဒီကျွန်တော် 1x ကိုနှိပ်လိုက်ပြီဆိုရင် 28mm နဲ့ရိုက်မှာလားဒါမှမဟုတ် 35mm နဲ့ရိုက်မှာလားဆိုပြီးတော့ option တစ်ခုထည့်ပေးလိုက်တယ်ဒါအများကြီးပို့ပြီးသဘောကျရဘာကြောင့်လဲဆိုတော့ဘယ်တကယ် professional photographer မှာ 2x 3x 4x 5x နေရိုက်နေတာမဟုတ်ဘူးသူတို့တကယ် focal length နေနဲ့ရိုက်နေကြတာဆိုတော့ဒီဟာကကျွန်တော်တို့ဘယ်လိုပြောမလဲကင်မရာရိုက်မယ်ဆိုတဲ့သူတွေပေါ့နော် Pro Series Pro Level ကင်မရာရိုက်မယ်ဆိုတဲ့သူတွေအတွက်ကပို့ပြီးတော့အဆင်ပြေသွားရလို့မြင်တယ်ဆိုတော့ကျွန်တော် simple ရိုက်ပေးထားတဲ့ photo တွေကိုအခုအရင်ကြည့်လိုက်အောင်ပြီးရင်တော့ tele အကြောင်းလေးဆက်ပြောလိုက်အောင်
ကဲခုနကကြည့်ခဲ့ရတဲ့ပုံတွေကတော့ဒါ main sensor နဲ့ရိုက်ပေးထားတဲ့ပုံတွေပေါ့နော်ပြီးတော့ဒီနှစ်မှာ ProMax level တစ်ခုတည်းမှာပဲတီးသန့်ပိုကောင်းလာတဲ့ကင်မရာက telephoto ပေါ့နော်ဆိုတော့ 5x optical ဇုံရသွားပြီဆိုတော့ 5x optical ဇုံရသွားတာကပိုမိုက်လားဆိုတော့ကျွန်တော်အမြင်ပေါ့နော်14 Pro Max ကိုင်းနေရဲ့သူတယောက်အတွက်ဆိုရင်တော့ပိုတော့နည်းနည်းလေးပိုကောင်းသွားတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်14 Pro Max မှာ 3HD ပဲရတာ哦။ဆိုတော့ basically ပိုတော့ကောင်းလာတယ်လို့လက်ခံရလိမ့်မယ်။ဒါပေမဲ့ဒီသူ့မှာဗျာဆိုလိုချင်တာကဒီ 5H ကနေပြီးတော့ကျွန်တော်အမြင်ကြီးဆွဲလို့ရတယ် 25H ရတယ်ဒါပေမဲ့ 25H လောက်ထိဆွဲမယ်ဆိုရင်အရန်ကြီး quality ကောင်းမယ်လို့တော့မမျှော်လင့်ထားစေချင်ဘူး lighting ပုံတီးပြီးတော့ဒီ tele camera ကလည်းတိုးတက်လာတယ်ဒါပေမဲ့ pro level grade တခုတော့မဟုတ်သေးဘူးလို့ပြောရမှာပဲအဲ့တစ်ချက်ကတော့ action button ပေါ့နော်ဒါကတော့ကျွန်တော်တို့လောလောဆယ်မှာတော့ဒါဟိုနေ့တစ်ဝက်လောက်နဲ့အသားမကျသေးအသေးချာရဗျာတခုတော့မိုက်တယ်သူကဒီ action button မှာကျွန်တော်တို့ဟို6မျိုးပေါ့နော်ဒီကျွန်တော်ရွေးလို့ရတယ်ဗျာ shortcut တွေ6မျိုးမှာကျွန်တော် shortcut နဲ့ပေါင်းလိုက်မယ်ဆိုရင်အများကြီးလုပ်လို့ရတယ်ဒီထဲမှာကျွန်တော်ကတော့ silent mute switch ကိုပဲသုံးနေတဲ့သူတယောက်အနေနဲ့ဆိုရင်တော့ဒါကြီးကတိတ်အသုံးမတည့်ဘူးလို့ခံစားရတယ်တခုတော့ရှိရကျွန်တော်လုပ်ဖို့စဉ်းစားတာဝယ်ဖြစ်ခဲ့ပေါ့နော်ဒါပေမဲ့မဝယ်ဖြစ်ဖို့များပါတယ် flashlight သုံးဖို့စဉ်းစားထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ display မှာကျွန်တော်တို့ဟိုဒါ Apple ကိုင်းနေသူ flash သုံးကျင်တယ်ဆိုရင်သိမှာပါဒီဘယ်ဘက်တော့မှ flash ကိုနှိပ်ပြီးဖွင့်နေရအထက်ဆိုင်ဒီကတပီးခလုတ်လိုလေးနှိပ်လိုက်ရရင် haptic လေးပါရတယ်အဲ့ဒီ flash လေးကိုကျွန်တော်ကတော့ပို့ပြီးတော့သဘောကျတယ်ဆိုတော့ action button ကလည်းဒီနှစ်မှာဟို iPhone series တွေအတွက် iPhone series တွေမှာ iPhone 15 Pro series တွေအတွက်အသစ်ပါလာတဲ့ feature တစ်ခုတော့ပြောရမှာပဲOkay အဲ့တော့ကျွန်တော်ကြိုက်တဲ့အချက်တွေတော်တော်များများလေးပြောပြီးသွားပြီပေါ့နော်ကျွန်တော်မကြိုက်တဲ့အချက်တွေပြောဖို့ရောက်လာပြီအဲ့ဒါက launch တုန်းကတော့ကျွန်တော်သေချာတော့မပြောခဲ့ရဘူးပေါ့နော် recap လုပ်ပြီးတော့ဘာလဲဆိုတော့ charging speed ပြပုံမှန်လေးပြောရင် USB type C သုံးလာတာဟုတ်တယ်ကြိုးဆိုတယ်မိုက်တယ်ဒါပေမဲ့ဒါတော့မှတော့ Yo-Yo 15 series မှာ USB 2.0 နဲ့ဒီ15 Pro Max Pro series မှာ USB 3.0 ကိုသုံးလာတယ်ဒါကျွန်တော်တို့ဆိုရင်တော့ဘာမှပြဿနာမရှိဘူးဘာကြောင့်လဲဆိုတော့ Apple ကိုင်နေတဲ့သူ Apple ecosystem ထဲဝင်နေတဲ့သူတယောက်ဆိုရင်တော့ AirDrop နဲ့ပဲကျွန်တော်ကပို့ပြမှာပဲကျွန်တော်ကြိုးကြီးတက်ပြီးပို့နေမှာမဟုတ်တဲ့တော့သူ 2.0 ပဲ3.0 ပဲသုံးဘာမှကျွန်တော်တို့ဆိုရင်တော့အများကြီးပြောစရာမရှိဘူးဒါပေမဲ့ပြောစရာရှိတာက charging speed ပေါ့နော် Apple အနေနဲ့ဒီ charging speed ကိုဒီထက်ပိုပြီးတော့ upgrade လုံးတင်လာပြီလို့ထင်တယ်တနေ့ပတ်လုံးဒါကျွန်တော်စမ်းခဲ့ရတဲ့ flagship phone တွေလည်းအများကြီးပဲ flagship phone တော့မဟုတ်ပါဘူးအခုချိန်မှာဟို budget Android phone ဆိုရင်တော့မှာပဲ33 watt လောက်ထိထည့်ပေးလာကြပြီဗျာဟို18 watt ဆိုတာ default ဟိုအနည်းဆုံး standard တစ်ခုတောင်ဖြစ်နေပြီဆိုတော့ Apple အနေနဲ့ဒီ charging speed နဲ့ပတ်သက်ပြီးတော့ကျွန်တော် improve လုပ်သင့်ပြီလို့တော့ထင်တယ်ဆိုတော့ကျွန်တော်ရဲ့ iPhone 15 Pro Max ရဲ့ hands-on impression လေးကတော့ဒီလောက်ပဲပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုတော့ကျွန်တော် sponsor ပေးထားတဲ့ဒီ Transmax ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီ15 Pro Max မှာမဟုတ်ဘူးเนาะတခြားသိချင်တဲ့အရှင်နဲ့ကျွန်တော်ဒီမှာဆက်ပြီးရရှိနေအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ page အောက်မှာ comment လေးမှန်ပြီးတော့လာရောက်မေးမြန်းလို့ရပါတယ်ကျွန်တော်သိရတဲ့လောက်စမ်းလို့ရတဲ့လောက်ကိုလည်းကျွန်တော်ပြန်ပြီးတော့ဖြည့်ပေးသွားဖို့လည်းစီစဉ်ပေးထားပါတယ်အဆုံးထိကြည့်ပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်ဗျ